Anana guna thampano araham asa anana thinshe Tuaye maya myala thaumyong kuno apoundu ne piso no mudo Gorama nwe bwangaru myaswa phaya thakhin thi Di pengara paramule taramana gavama nai Winya tim shaya leva twin taba win thi Di pengara myaswa tanin chiro yin nai Niyada malang Yate tumera pshisin khaga Tarabomo lonchi nyoye ko sin tarakhin the phin Shin myaswa di pengara Gaba bada naungala nai Buddha tasu philin hu yue Khun chu chu myaနှုတ်တော်ဟာသည်နိယတခောပွဲတသိအောင်မတော်ကိုပိလံဒိဟိတဝနာယသောလောင်းလျာသူမိတ်တာနှင့်မကောအတုပဋ္ဌနာမူလျက်ကြည်ပြူနှစ်သက်ဦးထိပ်ရွယ်ပန်းစင်တော်မူခဲ့ပြီး၍ကပ္ပတတသဟသာတိကာနိကဗ္ဗတွက်ကိန်းတသိမ့်အလွန်ရှိကုန်သောစတ္တာရိအသင်ချေယာနိလေးအသင်ချေတို့ကာလပတ်လုံးသမတိန်သပါရမီယောဌာနအစများလှပေါ်ရဲ့30အညီပါရမီတော်တို့ကိုဝရိတဝါအယဝလအမြတ်အားဖြင့်ဖယားဖြစ်ရန်ရည်တန်းကြိုးကိုအာထုတ်ဖြစ်ခြင်းတော်မူပြီး၍အန္တိမဘဝေတိပင်္ဂရမြတ်စွာကျူနေဗျာရိတ်တော်လာကဗ္ဗဗရအဆုံးစွန်သောဘဝ၌ဒေဝယကပိလပြည့်ချင်းဘယင်သုဒ္ဓရဏနမတောင်ညာ6ပြေกว่าသည်မာယာဒေဝီမဟေတိထိုထားတောင်းရွှေပြ၏ကုသိမီတန်ရှင်တမြိတ်ဝံကြရိုက်၌ဝသိတဝါဘူရောတကြအင်ဇနာမင်းဖြိုးကျွင်းတွက်စစ်တက္ကရလွန်60ခွန်ဝဲတိန်စွညွညွတော်လုံးဆိုသည်ဝါဇူလပြည့်ကျွမင်းနေ၌ချမ်းမြေတန်တေစွဲနေစံပြောကိန်းအောင်တော်မူပြီး၍လုံမဏီဝနေနှမြို့တော်သုံးပရုံချင်းငထွေကရှက်၍ပြန်တဲ့ရင်ကျူးလွန်ပြောမြူသာမြင်ဖြူညီညီပွင့်ဖူးစီသည်လုံမဏီသာမောအင်ဂျင်တော်၌ဝိဇရိတဝါ68ခုယရုသာယဝိသာခာနှင့်တန်ဃာတိမ်မုံဆောင်တွေ့ကြုံသာကဆုံလာပြီပူမင်းနေ၌ချမ်းမြေကြည်သာနတ်မြတ်မနှင့်ဘိုးဘာအပေါင်းရန်ခညောင်း၍တသောင်းလောကရပက်တင်ထလျက်နန်းစာကြောကျူးသူထက်ထူအောင်မိရှုတန်စင်ဖွာမြင်တော်မူပြီး၍သောလသဝတ္တကာလေ16နှစ်တက္ကရာသို့တွက်စီပြမြောက်ရွယ်တော်ရောက်သောအခါ၌ရာဇာတိရိ1,600,000ဆွေတော်ပေါင်းနဲ့မောင်မမိတ်တန်4,000ရလျက်ရံမသူဘာသူရမဟုထုံးပပြိုးပြောင်းနန်းသုံးဆောင်ဝဲရွှေရောင်နိုင်စာနတ်ဓမြသို့ဗန္ဒကိဇနာဘိမှရွှေလောင်မင်းရတော်နှင့်နှဖောသက်ဝေမြနှင့်ရွှေလိုကဟေရောဆက်ရွှေလက်ထပ်၍နတ်ရထီပြူတကြားတူလျင်စိုးယူပိုင်နဲ့ပွဲစုံခင်းလျက်မင်းမင်းတို့ထီဖုံးမိနေလားမရပြိုင်မောမင်းဤအသေးတော်ကို
အနုဘဝိတဝါ73နှစ်မြတ်အာရရှင်ပြောစံစားတော်မူပြီး၍ဧကုဏတိတ်တဝေသေးတောထောဖို့ရာချိန်တန်သင်မြတ်ကာရကရာသည်ပါရမီဆောနှုတ်သက်ရွယ်တော်29သို့ပါတေတရွေ၍ကြီးမြောက်၍ရောက်တော်မူလသည်ရှိသောစတုရောနိမိတ်တေသူအိုသူနာသူသေးတခန်းယဟန်တချလေးပါးသောလမိတ်ကြီးတို့ကိုဒိသဝါဥယျာဉ်ကစားရန်ထွက်တော်မူစဉ်တွေ့မြင်တော်မူရလေသောကြောင့်နိဗ္ဗိဒိဟိတဝါနာထီရောနံတော်ကြံငန်းဟွန်တော်၌မပြောမမွေညီငွေတော်မူလာသည်ဖြစ်၍နေခမန္တော်69ခုရရုရွှွဆိုဝါဆိုပုံနမဗျက်ကတိနာဆွေကျင်းရမတိချမျက်ရှုရဟုဖုံးခေဖွာသည်နေပင်မမွေနိုင်အောင်သံဝေဆောင်၍တန်ကောင်ကာလတိုးတို့များဖြင့်ဆန္ဒမတ်ကြွပါခေါ်၍စီတော်ရင်လှကလကနှင့်နမခွာဆောင်တော်မှာတောင်းသို့ရောက်အောင်မပြည့်ထွဲကြည့်ထွက်တော်မူလည်းရဲ့ပါဝိစိတ်တဝါဗဒ္ဒကင်္စနာအလှမြဖြောရတော်ချင်းဆွေနှံလုံးပေသည်ရေခွေသုံးသထုံဖွဲ့အပ်သည်ရှောင်မြရတနာသံကေတကိုတွေ့တာမထားပေကရှာလျက်ထဲဖြားပြမှာကလူလာသည်ရောင်ဝါတင်ဆောင်ကြတဲ့ငန်းဖြင့်ထီနမူရာစွန့်ပစ်ခါရင်ကြည်သာရွှင်လောင်းတော်မြိုင်နာမှာယဟန်ပြုတော်မူပြီး၍သဘာသာနီနန်းနှင့်မနီထီနှင့်ဝေကွာတော်မြိုင်သာဝဲသင်္ချာတွက်စီ6နှစ်တိုကာလပတ်လုံးဒုက္ခရဇရိယာနီခန္ဓာညှိုးခွေကြည်လူကမန်းအကုန်ခန့်အောင်ပင်မဆင်ရပြုတ်နိုင်ခဲ့သည့်လွန်ခဲ့သောအကျင့်တော်များတို့ကိုစရိတဝါနာဟာသွေးသာခန့်ချောက်အသက်ပင်ပျောက်ပျောက်ဟုမကြောက်မရွံ့နောက်မတုံမဲ့သက်စွန်ကျူပန်းဖြီးစွန့်ကျင်ကြတော်မူပြီး၍ဘောရိမနေအဝိဇဟိတဌာနသာစီရှေတီနှောင်ပြအချင်းအခြာမင်္ဂလာဘူမိတုမရှိသည်ဘောရိမန္တိုင်မြေဥဟုကိုင်၌ပိစမာရေဒေဝဗုဒ္ဓစသည်ဗျာမင်္ဂပါတို့ကိုဇေတဝါပါရမီတော်မြတ်အရဟတမေဓာသံလျက်ဖြင့်ပဲဖြင့်ခုံထွင်းသုတ်သင်ရှင်းလင်းအောင်မွဲခင်းလျက်အောင်သာရင်ကျူကျူအောင်လာတော်လွင့်ထူတော်မူပြီး၍ဗုဒ္ဓဘာဝလေးပါးသစ္စာပုရိအာကိုဆရာမကုတယံဘူးဖြင့်နုမြူမကြမ်းမဖောက်ပြန်ပဲဝေဘံပိုင်ချသိမြင်ညာသည်သုံးပါလောကမကုတထိုဖူးအောင်ဝဲမှုတဆူနတ်လူတို့မျက်ရည်ဖယားအဖြစ်သို့ပတဝါရ3ခုကြုံကဆုံလာပြည့်ဆင်းမင်းနေ၌ကြွေကြွေလှိုင်ဆူရောက်တော်မူပြီး၍ဣတိပတနေဣတိပတနာအမည်ရသောမိဂရာယေဘောရိမန္တိုင်မြေဥကိုင်မှတော်မြင့်ယူဇနာ18ကွာ၍ဘာယာပြည်ကြီးနန်းစီထီဤအနိရှင်လျက်တာချင်းတို့အသက်ပေးရမိဂရာဝံရကုံသာမောစုံမြိုင်တော်၌ဓမ္မစေကံဝိညာဆူဆူတရားမှုတို့ကြည်ပြူလေးစားဟောကြားမြဖြစ်သောဓမ္မစကြာဒေသနာတော်ကိုအရေတယီဝါစုလပြီစနေနေ့၌ချမ်းမြေတာယာတရှိဟိဖြာဖြင့်မဟာဝေဂီထေငါဟမီကိုဥတီခေါင်များအမှုထား၍
ဟောကြားလစ်ခွင်ကျူးရင်တော်မူလေပြီတန်ခေါ်ဓမ္မထိုခေါ်ဓမ္မနွယ်ဝါရှင်တော်မြတ်ဖရာကိုအဟံဇတိလဟုနာမသမှုအကျွန်ုပ်သည်နမမိနိုင်ဖွဲ့မမြင်ဗုဒ္ဓဝေကိုစိတ်တွင်ဆွဲမှတရာရဖြင့်လေးမြယိုကျိုးလက်စုံမိုး၍ရှေခိုးကြော့လိုက်ပါ၏မြတ်စွာဘုရားသာမာရယခံကစားစောရံစိတ်စမနိသသစ္စကံနာကံပကံစီနောစီနီဟောတုမေဇယမင်္ဂလံဇီနောအောင်မူရကတို့ဤအထွတ်တမုတ်ဥဆောင်အခေါင်ဖုံးမြတ်မြတ်ဖရာသည်မာရိစာဂိရိမေခလာဆင်းရဏကိုလျင်စွာတက်စီပလင်နီဝဲလေကြီးမိုးကြီးပြဘူးမိနှင့်မောင်ကြီးတရောင်တလှမကျွန်းပြခခွန်လျက်အချင်းသိဋ္ဌပလင်မြတ်မှအမြန်ထလောစေမြညိုလွင်မောရီပင်နှင့်ပလင်တော်ကထင်အရှာပင်သင်္ကာမဆိုင်ငါလာပိုက်ဟုဆွဲကိုင်းလက်နဲ့ရက်စင်မဲ့ဖြင့်အောင်ထဲဝရန်သောညာအောင်အတောင်ဟေကျွေးမရင်ကြည်သည်ယံဘေတသိမာနမင်းကို၎င်းယခိစာဓမ္မလှမိုးမိကြီးမိုးကိုရွာဖြိုးသုံးချရမိကြသောဒေါသပြင်းထန်ငါပိမ္မာမှအမြန်ထွက်သွားနှင်ရအာသည်တရားကင်ကွာအလာဝကတေဇထံပြင်းဘလူမင်းကို၎င်းကစီစာအစွဲထဲချွန်ရဲ့မွန်လည်းရဲ့အလုံးဆိုညစ်အမုံရ၍ရှင်จิตတနသုံးလူမင်းကိုအတင်းအကြဝိညာဉ်ပြောင်းထိုးသအငါရှေ့ရှုလာသည်နာလာဂီရီတောင်ရှိနီနီဆင်မြောင်ကြီးကို၎င်းစောရေစာတဟုံဒီဖြင့်ခရီးဝေကွာသုံးယူဇနာကိုလက်ရင်စွာပြည့်စွမ်းတော်မြိန်နာငါလူဖောင်းလက်ဖြတ်သေုံသတ်၍နန်းရကကြောမွေးမဲ့တော်ကိုမြင်းသောစိုက်စိုက်ထားဖြင့်လိုက်၍မကိုက်ထွတ်တင်သုံးလူရှင်ကိုအသင်ရှောင်ဝေးဘဲကြောင့်ပြေဟုဒါရီပြကသတ်မိလာသည်လွန်စွာဆိုပြီးအင်ကုလိခေါ်သခိုးကြောကို၎င်းစိတ်စမနင်းစအလုံးကောက်ကြည့်ဒိဋ္ဌိညစ်တို့အပြစ်ရှာကြမ်းမကောင်းဟုညာဖြင့်စီမံဆုံးမြတ်စေလွတ်လပ်၍ပရိသတ်ထဲအရှက်ကွဲအောင်ဆူဆွဲရစွာစိတ်စမဟုပညာခေါ်ထုံမိမ့်မယုတ်ကို၎င်းသစ္စကိစ္စမစင်မဖြူဒိဋ္ဌိယူဖြင့်မြည်သူကိုမြမမချပဲဝါဒချင်းပြိုင်သူကနိုင်အောင်အနိုင်လွှမ်းမိုးအယူဆိုသည်ဒေတိမျိုးမိုက်သစ္စကပရဝိုက်ကို၎င်းနာဂိစာဒေါသလွှမ်းမိုးမြဲဆောင်ထိုးကအယိုးကြည်မွမွဲပြကြအောင်တေဇထံပြင်းနန္ဒောပနန္ဒနဂမင်းကို၎င်းဘကိစာညမြင်ကင်းကွာအတ္တသာဟုမိစ္ဆာလွှမ်းမိုးအယူဆိုသည်တခိုးအယောင်ထိန်ပြောင်ကြီးညီဘကအမည်ရှိတဲ့မြမကြီးကို၎င်း
အာဇီနီဒိဋ္ဌိကိုချဒေါသကိုပဲမောင်စွဲကိုချိုးသရာပြုတ်လျက်ရှေ့ခိုးတုတ်ကွာပြပြကြအောင်ဆုံးမသွန်သင်အောင်ဝဲဝင်တော်မူလေပြီဧတေနသစ္စာဝိဇေနထိုသို့ဘုရားရှင်ဤမြတ်ရှင်ဖုံဖုံကျေးဇူးကုန်ကိုကြည်ယုံမယွင်းနှလုံးသွင်းလျက်အောင်ခြင်းရှိချက်ဂုဏ်တော်နဲ့ကိုနှုတ်မြဖွာကြားဆိုလိုက်ရတဲ့သစ္စာစကားကြောင့်မေတ္တိတော်အားဇယမင်္ဂလံနှဖြာတွင်းပြင်ဖေးရန်စင်လျက်လောအေသန္တာဟူသမျှသည်ပြေဝဆုံးစွာဆုံးတော်ရာသို့အောင်ရအောင်မှုအောင်ကြောင့်ပြုသည်အောင်စုယရဏအောင်မြင်ခြင်းအဖျားပြသည်ဟောတုစင်စစ်မသွေဖြည့်ကြည်ဖြစ်ပါစေတည်းသာဓုသာဓုသာဓုပါဗျာဗုဒ္ဓရိနာနုဘဝေနဒုနိမိတ်ဒုမင်္ဂလာဒုသတ္တပပကဟာစဝိနာတံတုဒုသုပိနာဣဒထာနေဣယယတုအာဂတနာမနောပုဗ္ဗင်္ဇောအစင်းနှင့်ကြည်ရွှင်ဟရိယရောက်လာကြကုန်သောတေတုံမကံမြတ်စွာနှုတ်ကပပရိတ်မြတ်ကိုချင်းကယုံကြည်ခုံမိညွတ်ပြောင်းတင်သူတော်ကောင်းတို့ဤဧဇတိကဘာဟိရေသူကိုရင်းကိုဘာနထာနာတို့၌ဒုနိမိတ်တာသာဇနီးတော်ပေါင်းစုသက်ရောက်နှင့်ချထောင်ပြဝဖွလင်းတာဂျိုးဆိုးသမျှငဲ့တွန်းတဲ့တရိษံဝင်ပြန်ခိုးအိမ်မကောင်းသောတိတ်နမိတ်တို့သည်၎င်းသူမင်္ဂလာစားကျက်တဲ့ဖြင့်သိမ့်တဲ့မိန်၍အရှိန်မလင်းအဆင်းဆိုပုတ်ရုပ်ရုပ်ညို့ညို့အမျိုးအမီအဤအသွင်းမကြည်လင်အောင်ကြာမြင်တွေ့လာမကောင်းသောမင်္ဂလာတို့သည်၎င်းသူသာရဇလံဆိုယွန်းထိတ်စိတ်မသန့်ဝဲကြဲကြဲလောင်လောင်ထက်ခေါအိမ်မိုးဝင်ထိုးကြောတန်ငှက်တရံတို့ဤသိုးသွမ်းသောအတန်တို့သည်၎င်းပပကဟာဇာဂျိုနေဂျိုပန်းစံလက်ကြနှင့်ညွန်းနွမ်းဆိုးရုပ်ဆုံးဘုတ်ကဝေတဆေမင်းသာမာရယာရဲ့ခိအတိုက်အမြုပ်အနှုတ်အဖွဲအဆွဲအလံအကြံအနုပြူသမျှမကောင်းသောအလုံးလာပယောဂါတို့သည်၎င်းဒုက္ခဗိနာဇံအသေးဦးနှုတ်ရိုက်ပုတ်ချီနှောင်းခရောင်ကလည်းရောင်ရမ်းကိုကျွေးပူဆွေဆူပွဲမနှင်းသက်ဖွဲသောအိမ်မက်တို့သည်၎င်းဗုဒ္ဓရိနာဖယားအစဓမ္မသံဃာယရဏတို့ဤအနုဘာဝေနာတကုရှိန်သောမေတ္တာတော်အနုဘောတော်တို့ကြောင့်ဝိနာတန္တုမမိမဆအနိယတောမကမချင်းဝေအောင်ခွင့်၍ကင်းစင်လွင်ပြောင်းမရောက်ဝေစွာကွာသည်သာဖြစ်ကြပါစေကုန်သတည်းသာဓုသာဓုသာဓုပါဗျာနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသမန္တာသက္ကဝလိသူအတ္တရဂိသန္တုဒေဝတာသာရမံမုနိရာဇသသုနံတုသက္ကမောက္ခရံဓမ္မသဝနာကာလောအယံဗရန္တာ
Namo Tata Bhagavato Arahato Sama Sambuddhassa Namo Tata Bhagavato Arahato Sama Sambuddhassa Namo Tata Bhagavato Arahato Sama Sambuddhassa Ye Tanda Tanda Siddha Dharana Dharana Etha Lokandriwa Bhuma Bhuma Sadiwa Guna Gana Gahana Vyavatatava Kalan Iti Ayandu Riwa Wara Ganaka Maye Meru Yazi Watando Tanto Tanto Zahidu Munivra Wazana Thodu Mega Samega Tavedu Sakawali Du Yakha Diwa Savyamano Yang Amehi Kadampunyan Tava Sampati Sarakam Davidam Anumo Diduwa Sameka Sadhani Rada Pamada Rahida Hondu Arekhadu Viditato Sadhana Dasa Loka Zavudi Vadu Zavara Sadhanam Bisa Lokinsa Dewa Rekhandu Zavara Sari Hondu Dukhi Dave Vari Warehi Adano Aniga Zumana Hondu Zahaza Vihi Nyadivi Raza Dowa Sora Dowa Manuka Dowa Amanuka Dowa Egi Dowa Uraka Dowa Pitasa Dowa Kanuka Dowa Kanaka Dowa Nekada Dowa Zanabara Yoga Dowa Atadama Dowa Atandeti Dowa Atapurida Dowa Sanda Hati Adha Miga Gona Kukura Ahi Vesika Manita Vadibi Sadare Sadugara Maheda Yakaya Zarihi Nana Vaya Dowa Nana Yoga Dowa Nana Ubadawa Dowa Arekham Ganandu Yamingalandu Aradahi Sainayandu Tariwaga Dothanam Nadigi Saundi Atha Deithim Samingalam Devi Down Deva Devina Tababa Winadanam Tava Loka Hidataya Mingalam Down Banama He Evo Meduda Ekazamaya Bhagavata Utiya Viharati Zeta Vaniyanatha Benikata Arami Atha Kho Inyatara Devata Avikandaya Radiya Avikanda Wana Kivala Kapan Zita Wana Obaditawa Yena Bhagavate Nupathengami Upathengami Dawa Bhagavantam Abhivaditawa Eka Mandam Athadi Eka Mandam Thita Khota Devata Bhagavantam Gathaya Isavadi Bahureva Manudasa Mingalani Asinayo Akinkha Mana Dutthana Vyuhi Mingala Muddhamam Adevana Sa Valanam Panidanisa Devana Puza Sa Puza Niyana Etam Mingala Muddhamam Pati Rupa Dhisawa Dosa Pubbe Sakata Punyata Atta Thama Panirisa Etam Mingala Muddhamam Bhavudhisisa Devisa Uniyosa Dudekhido Dubhadita Sa Yawasa Etam Mingala Muddhamam Madhapitu Upathanam Buddha Dharata Tingaho Anakula Sa Kamanda Etam Mingala Muddhamam Dhani Sadhama Sariya Sa Nyatakani Sa Tingaho Anna Vizani Kamani Etam Mingala Muddhamam Arati Virati Baba Misa Pana Sa Thayamo Appamaro Sa Dhammedu Etam Mingala Muddhamam Karo Sa Nivato Sa Tantuthi Sakati Nyuta Kalina Dhamma Tavana Etam Mingala Muddhamam Khandi Sa Thawasatata Thamanani Sa Tathanam
ကာလိနာဓမ္မသာကိသဧတံမင်္ဂလမုဒ္ဓမောတဘောဇာပြမစရိယင်ဥဇအရိယသစ္ဆနာဒသနံနိဗ္ဗာနသစ္စိကရိယာသဧတံမင်္ဂလမုဒ္ဓမောဗုဒ္ဓသံလောကရမေဟိစိတ်တံယတနာကမ္မတိအာသောကံဝိရာဇံခေမံဧတံမင်္ဂလမုဒ္ဓမောဧတာရိသနိကတ္တဝါနသဗ္ဗထမပါရဇိတသာဝထသုထိန်ကိသန္တိတံတေတံမင်္ဂလမုဒ္ဓမောပဏိရဏတောပဋ္ဌာယတထာဂတသဒသပါရမီယောဒသဥပပါရမီယောဒသပရမထပါရမီယောတိသမတိသပါရမီယောပစ္စမဟာပရိစ္ဆာကေလောကထစရိယညတထစရိယံဗုဒ္ဓထစရိယန္တိဒေသောစရိယာယောပစ္စည်းမဝေခဘဟောကတိဇာတေယဝိနိခမနံပရဏစရိယံဘောရိပန်လင်္ကေမာရဝိဇယံသဗ္ဗညုတညာနာပတိဝဒံဓမ္မစကပဝတ္တနာနဝလောကုတ္တရာဓမေတိသဗ္ဗေပိမေဗုဒ္ဓဂုဏေအဝိဇ္ဇတဝါဝေသာလီယတိတုပက္ကရံတရေတုတိယမရတိပရိဒံကရွန်တောအယသမအာနန္ဒထေရောဝိယကာရုညစိတံဥပထဝိတဝါကောတိတတသဟသေတုသက္ကဝါလေတုဒေဝတာယသနံပတိကနံတုယင်္စဝေသာလီယပုရေရောဂမနုဿတုဘေကသမ္မုတံတိဝိရမယံခေပမန္တရဓာပိတိပရိဒံတံဗနာမဟေယာနိရဗုဒ္ဓနိသမဂတာနိဘုံမာနိဝါယာနိဝါအန္တလိခေသဗေဝသုမနာဘဝံဒုအထောပိသကိစ္စသုနန္တုပါတိတံသာသမဟိဗုဒ္ဓနိသမေထသဗေမေတ္တံကရောထမနုသိယပဇာယဒီဝါစာရတောဇဟရံတိယေဝလိတသမယိနိရခထအပမတာယံကိစီဝိတံဣဒဝါဟုရံဝသကေသူဝါယံယရဏပဏိတံနာနောသမံအဋ္ဌိတထာဂတိနာဣဒံမိဗုဒ္ဓေယရဏပဏိတံဣတိနာသစ္စေနာသုတိဟောတုခယံဝိရာဂံအမတံပဏိတံယတိဇဂတေကြမုနိသမာဟိတောနာတေနာဓမ္မေနသမတိကိစီဧရံပိဓမ္မေယရဏံပဏိတံဧတေနသစ္စေနသုဝတိဟောတုယံဗုဒ္ဓသစ္ထောပရိဝဏိသုစိံသမာရိမာနန္တရိကိညမဟုသမာရိနာတေနာသမောနဝိဇတိဣရံပိဓမ္မေယရဏံပဏိတံဧတေနသစ္စေနသုဝတိဟောတုယေပုဂ္ဂလာထပတတံပတထသတ္တာရိဧတာနိယုဂာနိဟွန်တိဧရခိနေယသုကတသသာဝကဧတေသူဒိဏာနိမဟာဖလာနိဣရံပိသံဃေယရဏံပဏိတံဧတေနသစ္စေနသုဝတိဟောတုယေသောပယုတ္တမနသတံလိနနေဂာမိနောခောရမသာလနာမိတေပတ္တိပတ္တအမတံဝိကရှလတ္ထမူရာနိဗုတိဘုံဇမနာဣဒံပိသံဃေယရဏံပဏိတံဧတေနသစ္စေနသုဝတိဟောတုယထိနာခိလောပထဝေတိတောတိယသတုဝိဝတိဟိအတ္တပကံပိယောတထုပမံသပုရိသံဝရာမိယောအရိယသစ္စာနိအဝိစ္ဆပတ္တိဣဒံပိသံဃေယရဏံပဏိတံဧတေနသစ္စေနသုဝတိဟောတုယေအရိယသစ္စာနိဝိဝဝယတိဂံဗီရပညညာသုရေတိတာနိကိစ္စာပိတေဟွန်တိဘုသံပမဒနာတေဘုံအထမမာရိယန္တိဣရံပိသံဃေယရဏပဏိတံဧတေနသစ္စေနသုဝတိဟောတုသဟဝတ္တဓသနာသံဗရာယတယသုရမဇဟိတာဘဝန္တိတေကာယဒိဋ္ဌိဝိစီကိစီတင်ဇတိလဗရံဝါဝိယထတိကိစီ
ဇတုဟပါယေဟိစဝိပမုတ်တောသိစာဘိဌာနာနိအဘ